လီဗာပူးရဲ့ချန်ပီယံလိဝင်ခွင့်ဒါပြန်ပြီးတော့အသက်ဝင်ခဲ့တဲ့ပွဲလို့လည်းပြောလို့ရတယ်မင်္ဂလာပါဒီစပေါ့နဲ့ပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်ညလီဗာပူးနဲ့ West Ham United တို့ပွဲဒါပွဲပြီးသုံးတဲ့ချက်လေးကိုကျွန်တော်ညီကိုနဲ့တို့လောပြောပါမယ်ကျွန်တော်လီဗာပူးပတ်ချန်လို့ပဲအရင်ပြောလိုက်ရအောင်ညလီဗာပူးကစားသွားတဲ့ player လုံးဝ perfect ကြီးဖြစ်နေရတော့မဟုတ်ဘူးဒါပေမဲ့သူတို့ရန်ကောင်းတဲ့ performance ပြခဲ့ပဲပြောမှာပဲအဲ့တော့ကျွန်တော်တိုက်စစ်ပေါင်းကြီးပြောလိုက်ရအောင်တိုက်စစ်ပန်းကတော့တကယ် fluid ပြည့်နေလဲကစားနိုင်ခဲ့တယ်ပြီးတော့ဒီတိုက်စစ်ပိုင်းကဒီကစားသမားတွေပေါ့နော်တကယ် clinical ဖြစ်ရတဲ့ခွင့်ရိုးဒါ finishing ကောင်းကောင်း3-9ဖြစ်3ချနိုင်တာ哦 clinical ဖြစ်တာပဲပြောရမှာပဲ clinical ကောင်းမှုရင်ကြောင့်ဒီသူတို့သွင်းကိုတွေရခဲ့တယ်ပေါ့ရိုင်းပိုင်ခွင့်တွေကတော့ကျွန်တော်နေခဲ့တယ်ဒါပေမဲ့သူတို့ဒီ set piece တွေပေါ့နော်ဒီတောင်းကန်ဘောဒီ dead ball တွေကနေပြီးတော့9ဖြစ်ပြောင်းလဲနိုင်တာကိုကျွန်တော်တွေ့ခဲ့ရတယ်ဆိုတော့လီဗာပူးကတိုက်စစ်ပိုင်းလေးမှာ clinical လေးတွေပို့ပြီးအားကောင်းလာသလိုကွင်းလယ် midfield trial ကလည်းအရင်နဲ့ပို့ပြီးတော့ကောင်းတဲ့ performance တွေလည်းပို့ပြသနိုင်တယ်အထူးသဖြင့် Manchester ပေါ့နော် Manchester ကဒါသူမရတာကြာပြီဖြစ်တဲ့သူရဲ့အရင်ရှေ့စွမ်းကိုပြန်ပြီးတော့ပြန်ရယူပဲပြောရမှာပဲပြီးတော့ဒီကွင်းလယ်မှာဒီ Super Slide နဲ့ position ဆွေးပြီးကစားသွားတာလေးတွေလှတယ်Super Slide နံပါတ်3မှာကစားနေသူကနံပါတ်8ရိုးမှာပြေဝတောင်ယူပြီးကစားပြီးတယ်Super Slide နံပါတ်8ရိုးမှာရောက်နေရှင်မှာလဲသူနံပါတ်10ကိုဖြည့်ပြီးတော့လိုက်ပါကစားခဲ့တယ်အဲ့တော့မစိုးဘူးဒါ midfield trial ကိုတော်တော်လေးအားကောင်းလာတယ် Crawford back ကလည်းသူတို့ရဲ့နောက်မှာကောင်းဆုံးပတ်မမှုတွေဒီ overload တန်းမှာအကောင်းဆုံးလှုပ်ရှားကစားပေးသွားခဲ့အောင်တွေ့ရတယ်အဲ့တော့ win နေလဲကိုဒီကဘိုးလဲဒါဝေဖန်ခံရတဲ့အနေထားမှာညကစားသွားတဲ့ player တော့မစိုးဘူးဒါလက်ခံပေးလို့ရတယ်ပြုံမိုဆာလာရောဒါကိုပါဝင်ပတ်သက်မှုသွင်းဝင်မရှိဘူးမခဲ့ဘူးဆိုပေမဲ့လည်းဒါသူကစားသွားတဲ့ player ဒါလက်ခံပေးလို့ရတယ်မစိုးဘူးအဲ့တော့လီဗာပူးပြင်ရမယ့်အချက်ကဒီနောက်တန်းပေါ့နော်နောက်တန်းကတော့ဒါအရင်ရာသီစတွေကပြောတဲ့အတိုင်းပဲသူတို့ကနောက်တန်းကိုခေါ်ယူအပြည့်မှုမလုပ်ခဲ့ရအကြောင်းဒီကြိုးဆက်တွေပဲခံစားနေရတာမဟုတ်ရင်တော့သူအသင်းကဒီ title challenger ထဲမှာဝင်ရမယ့်အသင်းဗျာဒီအာဆင်နယ်မန်စီးတီးလီဗာပူးအသင်းကဒီ3သင်းရမယ်လူရမှာအဲ့တော့သူတို့တိုက်ဆက်ပါမယ်အားဖြည့်ပြီးတော့နောက်တန်းကိုဘာမှပြင်ဆင်မှုမလုပ်ခဲ့တဲ့အကျိုးကျေးဇူးကြောင့်ပဲသူတို့ဒီလိုမျိုးဒီချန်ပီယံလိဝင်ခွင့်အတွက်ပဲသူတို့ရုံးကန်နေရတဲ့ပုံစံဖြစ်သွားတယ်ဗျာအဲ့တော့ဒီကစားခဲ့တဲ့ပေါ့နော်ဒီပွဲစဉ်တစ်ချောင်းမှာဒီနောက်ပိုင်းပွဲစဉ်တွေကတော့ဒါမစိုးဘူးနည်းနည်းတိုးတက်လာတော့ရေးအောင်လေးတော့တွေးရတယ်ဒါပေမဲ့အမှားများနေအောင်ပဲเนาะဒီ individual လေးတွေအမှားများတာလေးတွေးရတယ်အဲ့တော့နောက်ပိုင်းပွဲစဉ်တွေမှာဒါပြင်ဖို့တော့လိုတယ်ဒါတော့မှတစ်ဖက်က West Ham အသင်းဖြစ်နေလို့ပေါ့နော် West Ham ကလည်းနောက်ပိုင်းရှီတက်လာဆိုပေမဲ့ဒီဝေကွင်းဖောင်ကတော့ဒါအရင်အားကောင်းတဲ့မှာမပေါ့ဘူးဒါတော့မှသူတို့ chance တွေပေးရတယ်ဗျာဒါ West Ham အသင်းကလည်းဒါ clinical ဘိုင်းလေးနည်းနည်းအားရောလို့မဟုတ်ရင်တော့လီဗာပူးနောက်တန်းနေနဲ့တိတ်မလွယ်ဘူးပေါ့ဗျာအဲ့တော့နောက်တန်းလေးရောနောက်ပိုင်းပွဲစဉ်တွေပြင်ဆင်ဖို့လိုတယ်မဟုတ်ရင်တော့သူတို့ဒီပလိုင်းပေါက်နဲ့ဖားကောက်တွေကိုဖြစ်နေမှာပဲအဲ့လိုပဲပြောရမှာပဲအဲ့တော့နောက်ပိုင်းပွဲစဉ်တွေတော့ပြင်ဆင်မှုလိုတယ်မဟုတ်ရင်တော့ဒီရှင်မလီဝင်ခွင့်တက်ပွဲကနေပြီးတော့ဒီရှင်နေမကောင်းနိုင်ဘူးပေါ့နော်ဒီနောက်တန်းဂိုးတွေပေးနေရလို့ရှင်အဲ့တော့လီဗာပူးအနေနဲ့နောက်ပိုင်းပွဲစဉ်တွေတော့ဒီချက်လေးပြင်လိုက်ရင်တော့ဒါသူတို့တဲ့ဒီရှင်မလီဝင်ခွင့်လမ်းကြောင်းကတော့အေးသေးဖြောက်မျိုးနေမှာတော့အမှန်ပဲအဲ့ကျွန်တော်ဝမ်ဘက်ကိုပြောမယ်ဆိုရင်တော့ဝမ်ကတိုက်စစ်နဲ့ကွင်းလယ်ပိုင်းလေးရောညကစားသွားတဲ့ play လေးကတော့မစိုးဘူးသူတို့တိုင်းတာတစ်ခုလောက်ပြီးတော့ဒါလီဗာပူးဒုက္ခပေးနိုင်ခဲ့တယ်ဒါပေမဲ့ဒီနောက်တန်းကတော့တော်တော်လေးဆိုးွားခဲ့တယ်ပေါ့နော်အထူးသဖြင့်ဒီဆန်နာဘက်တွေကရိန်းဒီသူတို့ရဲ့ level ပေါ့နော် level လောက်ထိတော့မှမရောက်ခဲ့လို့ပဲပြောရမှာပဲအဲ့တော့ဝမ်အသင်းနဲ့ဒီရာသီကလည်းဒီတက်တဲ့အသင်းတွေတက်တော့မှအခန်းစစ်ကတော်တော်လေးဆိုးွားနေတာအထူးသဖြင့်ကစားပုံပေါ့နော်ကစားပုံကတော်တော်လေးကိုဆိုးရတယ်ဒီတက်တဲ့အသင်းဖြစ်တဲ့ဘန်လီလိုဆန်လာတော့မှဒါမာဂျိုကျစ်တိမှုမရှိရတယ်တွေးရတယ်ဆိုတော့ညကစားသွားတာဒါဝမ်ဘက်ကသူအားအစာကောင်းဆုံးဆိုတော့ကျွန်တော်ဆာမပီလီဝင်းနေပေါ့နော်ဘိုးဝင်တော့မှညဆာမပီလီတဲ့ဆိုင်တိတ်ပြီးတော့မှ impact သိမထွက်တော့တွေးရတယ်ဒါပေမဲ့ဒီ asset တစ်လုံးတော့ရခဲ့တယ်ပေါ့နော်ဒါပေမဲ့အရင်ပွဲတဲ့ဆိုင်သူ့ရဲ့ဒါ level ကိုမရောက်ဘူးတော့ပြောလို့ရတယ်ကွင်းလင်ကဒီ source တို့လည်းကိုတော့သွင်းခဲ့တယ်ဒါပေမဲ့အရင်လိုကြီးရောအားကောင်းတဲ့ထက်မှမပါနိုင်သေးဘူးပေါ့နော်အဲ့တော့ဝမ်အနေနဲ့ကတော့ဒီတက်စစ်စုံထဲမှာတော့ဒါဆက်လက်ရုန်းကန်နေရဆဲပဲဒါပေမဲ့ဘယ်လိုပဲပြောဒါအသင်းကြီးရှုံးတာတော့သူတို့တက်ကတော့တိတ်ပြီးတော့ဒါတိတ်ဘာမှတော့မဖြစ်သေးဘူးနောက်ပိုင်းပွဲတော့ရုံးလို့ရသေးတယ်ဒါပေမဲ့ဝမ်လည်းဒီနောက်တန်းတော့
တစ်ချက်တော့ပြင်မရမယ်သူတို့ကနောက်တန်းတော်တော်လေးကိုအဆိုးဝါးနဲ့လို့ပြောလို့ရဗျာပြီးတော့ဒီ set piece လို့လည်းမထိန်းနိုင်ဘူးပေါ့နော်အဲ့တော့ one အနေနဲ့လည်းနောက်ပိုင်းပွဲစဉ်တွေမှာဒီခံစစ်ကိုတခြားလေး 2 side ပြင်ဆင်လာမှရမယ်မဟုတ်ရင်တော့သူတို့အနေနဲ့ဒီတန်းဆန်းဆောင်ကကြိုးစုံနေပြီပေါ့နော်ဒါဘယ်လိုပဲပြောပြင်ဆင်မရမယ်အဲ့တော့ညပွဲစဉ်နဲ့ပတ်သက်ပြီးညီကိုတို့ရောဘယ်လိုမြင်ကြလဲလီဗာပူးရောဒါချန်ပီယံလိဝင်ခွင့်တဲ့အခြေအနေကောင်းနိုင်လားဒီတိုက်ပွဲကတော့ပြင်းထန်နေအောင်ပဲအဲ့တော့မြင်လေးလည်းမျှောက်ပေးလို့ရပါတယ်ကျေးဇူးများတင်ပါတယ်